ဒီကဲလို့ကိုကဖုန်းနဲ့သာရိုက်ခဲ့မယ်ဆိုရင်ဖုန်းစကရင်အကြီးတဲ့အတွက်ကြောင့်မလို့ကိုရိုက်နေတဲ့ဟာကဖိုကပ်ဖြစ်လားဖိုကပ်မဖြစ်လားမသိဘူးအဲ့ဒါကိုကျွန်တော်ဒီလက်စပီကာထရစ်ကပြန်လာပြီးတော့လဲကိုကအက်ဒီတင်းမလုပ်ဖြစ်တော့မသိဘူးပေါ့နော်အဲ့ဒါနောက်ထပ်အဲ့ဒီကင်မရာဝဲကျွန်တော်ဆန်ဖရန်စစ်ကိုထရစ်ကိုယူသွားတယ်အဲ့မှာလဲဒီလိုမျိုးအောက်တော့ဖိုကပ်ဖြစ
ကျွန်တော်ဒီလိုနံပါတ်ကန်စားခဲ့ပါတယ်ဒါမနေ့စာနဲ့နေ့လယ်စာအပေါင်းစားလိုက်တာပေါ့သူအစားတောက်ပြင်ကိုအေးအေးလဲကြက်တလောက်တောက်လို့ရတယ်ရေခဲမုံနေလဲပါတယ်အချိုးပွဲလည်းတော်တော်ဆုံးတယ်တယောက်တည်း Buffet ซาပြီးတော့အချိန်ကနေ့လယ်တနာရီခွဲလောက်ရှိပြီအဲ့ဒီဘူဖေးဆိုင်ကကျွန်တော်တဲတဲ့လက်စပီကာစထရစ်အေရီယာထဲမှာတော့မဟုတ်ဘူးဘတ်စကားနဲ့စီးပြီးတော့သွားရတယ်အဲ့တော့ကျွန်တော်အခုစထရစ်ထဲကိုပြန်သွားမှဖြစ်တဲ့အတွက်အဲ့ဒီဘူဖေးဆိုင်ကနေဘတ်စကားစီးပြီးတော့စထရစ်အေရီယာကိုပြန်သွားနေတာဒါလူနေရက်ွက်တွေပေါ့နော်မြင်းနဲ့တိုင်းပဲကန်နာယာကြီးလိုပဲ၆ကတ်နေတာပြင်မှာလဲတော်တော်ပူတယ်မှတ
ဒီ Las Vegas Strip မှာ နာမည်ကြီး attraction တစ်ခုဖြစ်တဲ့ Fremont Street ကိုရောက်နေတာ အမှန်က Fremont Street က ညမှာလာမယ့်နေရာမျိုးပေါ့ ညဆိုရင် သူက ပိုစီးတယ် LED media ညဆိုရင် ပိုလာတာ ဒါပေမဲ့ အခု ကျွန်တော် စီးတဲ့ bus ကားက ဒီ Fremont Street နားမှာ ဖြတ်သွားတော့ နေကင်းပိုင်းမှာလည်း ဘယ်လို ပုံစံရှိလဲလို့ သိချင်လို့ ဒါကျွန်တော် bus ကားကို ဆင်းပြီးတော့လာကြည့်တာ Fremont Street ဘာနဲ့နာမည်ကြီးလဲဆိုတော့သူ့ရဲ့အေယာမှာ LED ညနေချက်ကြီးပေါ့ဒီ LED ညနေချက်ကြီးကအရှေ့ပေါင်း 1355 ပဲရှိတယ်ခုနေခင်ဘက်က အလင်းရောင်နေရှိတော့ဒီပေါ်က LED screen ကသိမပေါ်ဘူးပေါ့ညဆိုရင်တော့ဒီမီးတွေပြေးနေတာတော်တော်လာမှာဒီနေရာကိုမြောက်ခင်ကလေးကကျွန်တော် Las Vegas မြို့မှာဒါမျိုးနေရာတစ်ခုရှိရဲဆိုတာသိထားတယ်အဲ့တော့ဒီမှာလဲကိုယ်တိုင်ရောက်ဖူးခြင်းနေတာပေါ့ဒီ land ထဲမှာသူကတခြင်းတွေအကျယ်ကြီးဖွင့်ထားတာပေါ့ပြီးတော့လမ်းတစ်လျှောက်street performer တွေပြီးတော့ဓာတ်ပုံတွဲရိုက်လို့ရတဲ့ဆက်စီမော်ဒယ်တွေယောက်ျားဟောမိန်းမဟောပေါ့စားတောက်ဆိုင်တွေဆူဗီနီးယားဆိုင်တွေကာစီနိုတွေ ဒါအုံးလက်တွေနဲ့ပန်းပွင့်တွေလုပ်နေတာကျွန်တော်ညီမကြီးမှလည်းဒါမျိုးတွေလုပ်ကြတယ်ကျွန်တော်မမက်ရရဆိုရင်မန္တလေးကရွှေစားရံဖျားမှာဒါမျိုးအုံးလက်တွေနဲ့ထန်းလက်တွေနဲ့ပန်းပွင့်တွေအရုပ်တွေလုပ်ကြတာပေါ့နော်အဲ့ဒါကိုတော့သွားသတိရတယ်တခြင်းဆိုင်ငင်းငင်းလေးနဲ့လမ်းလျှောက်လုကောင်းလို့ကျွန်တော်ဒီလမ်းကိုခေါက်တုံးခေါက်ပြန်နှစ်ခေါက်လောက်တောင်လမ်းလျှောက်ခဲ့တယ်ခဏကဘာမှအထွေထွေ
Thank you.
ုနောက်တစ်ခေါက်ဒီ Fremont Street ကိုကျွန်တော် DJI Pocket 2 camera နဲ့အစားဆုံးလမ်းတစ်ခေါက်ပြန်လျှောက်ပါမယ်ဒီ Fremont Street မှာ station 3စင်ရှိတယ်အဲ့မှာသူကအချိန်တွေရေးထားတာပေါ့နော်ဘယ်နေ့မှာဘယ်အချိန်မှာဘယ်သူတွေဖြောပြင်မယ်ပေါ့အဲ့ဒီ stage show တွေကညမိုးချုပ်မှစတယ်9နာရီလောက်မှစတာပေါ့အဲ့တော့ကျွန်တော်ညကျဒီ stage show တွေရှိတဲ့အချိန်ကျကျွန်တော်နောက်တစ်ခေါက်ထပ်လာအောင်မယ်ခုဒီနေရာမှာဗီဒီယိုရိုက်ပြီးတော့ခဏနေကြရင်ကျွန်တော်တခြားတနေရာတစ်ခုမှာအချိန်သွားဖြုံးလိုက်အောင်မယ်ပြီးတော့မှမိုးချုပ်မှကျွန်တော်ဒီနေရာမှာ stage show တွေစတဲ့အချိန်ကျပြန်လာပြီးတော့ဗီဒီယိုရိုက်ပါအောင်မယ်